จาลีตียอกาเปติเลยเอลียอกจาลีมะฮาโอเอล่าเปเปียดูอ่ะมิงคลีเวยอกจาซิกปอกนี่ดูเอตะมีนามาอภอนี่ปีนี่ตะมีอ่ะอกูงีต้องพี่รอตะมีนามาหนีพี่บาดูตะมีอ่ะตียอกแท้สู่แล้วโหตูเนี่ยငါလည်းအိတ်တဲ့နေရာမရှိတော့သူဆိုရင်တဖက်ရည်ဆိုင်မှာထိုင်ပဲတကယ်လုံးထိုင်ပဲဖေဖေပေးနာမှာစကားပြောဖို့ပန်ရရှိလဲဆိုတော့အဲ့ဒီအဖော်ခေါ်လာတာဘယ်သူနဲ့တိတယ်ဆိုတော့ဘယ်လိုဘယ်လိုပြောမလဲသူရောက်ကြနဲ့ညာညာကလေးကသူတို့ပန့်ချင်ပါသူတို့ကမင်းကလေးဖြစ်မယ်အမသူတို့လေရဒုက္ခတယ်လေကြီးပါပဲအဲ့ဒုက္ခတယ်လေကြီးရောအဲ့ဒီမင်းပန့်ချင်ပါတွေ့သူတို့ထိုင်ရင်းနဲ့အဲ့လိုမျိုးသမီးတို့နဲ့ခင်သွားတာအခင်ရင်းနဲ့အဲ့လိုမျိုးအကူကြီးသမီးတောင်းလိုက်တာဘေးနားနေဖို့ပေါ့နော်သမီးနေဒီသမီးတို့နေရောက်ထဲပဲလို့နင်းလို့အလုပ်အလုပ်လည်းသွားလို့ရတယ်လို့သမီးကကလေးနဲ့ဆိုတော့ဘာမှလည်းလုပ်လို့လုပ်ဆလို့မရဘူးပေါ့နော်အဲ့ဒါကြောင့်သမီးတို့နားမှာနေပြီးပါလို့အဲ့လိုမျိုးသမီးတောင်းလိုက်အဲဆိုတော့အာဒီအမေရဲ့ဖွင့်ရသေးလိုက်တဲ့သိန်း1000ရောဘယ်လိုမျိုးတုံးဖြစ်သွားတယ်ဘယ်လိုမျိုးတုံးဖြစ်သွားတာလဲဆိုတော့သမီးယောက်ျားကိုရှာရင်းနဲ့ဟိုကားရောက်ဟိုဖက်ကိုရောက်လိုက်ဟိုဖက်ကိုဒီဖက်ကိုရောက်လိုက်ရောက်လိုက်ရောဟိုအဝေးတအားဝေးနေပြီဆိုရင်ကားမစီးနေနိုင်လဲကားစီးပြီးတော့ပြန်တယ်မူအန်ချင်နေပြီဆိုရင်ပြန်ဆင်းလာတယ်လမ်းလျှောက်လာတယ်ဟိုလိုက်ဟိုရောက်လိုက်ဒီရောက်လိုက်အဲ့ဒါနဲ့လမ်းဆက်နဲ့ကုန်တယ်ပိုက်စားတယ်ဆိုရင်မုတ်လေးပါကက်သမီးယောက်ျားကိုခွိုက်ကလေးကသမီးသမီးမစားတာနစ်တော်လေးကြာတရက်နဲ့ရက်စားတယ်ဆိုရင်အဲ့ဒါပဲအခလေးအတွက်ပေါ့နော်ခလေးဘွားပြီးဆိုငိမ့်နေဆိုပြီးပြီးဆိုပြီးတော့ယောက်ျားရှာထွက်တာကပဲဘယ်နှလားတော့ကဘယ်နှလားတော့လဲဆိုတော့တော်တော်လေးကြာပြီဆိုတော့သမီးလည်းမမမိတော့ဘူးပေါ့ဘာလို့အာဒီယောက်မတို့စီမပြန်ပြောင်းမအိတ်တာလဲယောက်မတို့အိမ်မှာမအိတ်တာလဲဆိုတော့သူတို့တွေလည်းအစီမပြေဘူးအပြီးတော့သမီးတို့ကိုပိတ်ဆံလက်စာတောင်းတယ်အင်းနာစားတော့တမီးကလည်းမပြေးနိုင်တော့ဘူးတမီးယောက်ျားလည်းမရှိတော့လုံကြိမ်းမဲ့လူလည်းမရှိတော့သူတို့တွေကိုတော့မဆားလုံးတော့ပဲရှိတယ်အဲ့ဒါပြောပြောနေတော့ကိုထမင်းနဲ့ကိုစားတယ်ဆိုတော့လေအဲ့ဒါပြောပြောနေတော့တမီးကလည်းမခံနိုင်တော့လို့အဲ့လိုမျိုးသွားလိုက်တာပေါ့နော်သူတို့တွေကသူတို့မောင်နှမတွေကလည်းရှာတာမဟုတ်ဘူးတရက်လေးမှရှာတာမဟုတ်တမီးမရှာဘူးဆိုသူတို့ရှာတာမဟုတ်အဲ့ဒါကြောင့်မို့လို့တမီးရှာရင်းရှာရင်းနဲ့ပြီးတော့အင်ဗန်တော့လည်းပြောအဆူခံရမှာပြုတ်ခံရမှာဆိုပြီးတော့မပြန်ရဲတာအိမ်ကိုသူတို့ဆိုတော့ရောက်မှအိမ်လေးရရေဦးစင်မှာလည်းအိမ်သားမင်းတွေရောအိတ်ခဲတဲ့အိတ်ကြရလို့ပြောရတယ်ဒီပုံစံချက်ကမှန်တာအဲ့ဒါသမီးတွေမိုးရိဖက်ကြီးတွေအဲ့ဒါကိုသူတို့ရောက်ခမတွေအင်ကမောင်းထုတ်ပြီးတော့မောင်းထုတ်တယ်မောင်းထုတ်အင်မလည်းမခံတော့မောင်းထုတ်ပြီးတော့အဲ့မှာလမ်းပေါ်မှာတ냥အိတ်ခဲမနက်မိုးရင်းတဲ့အိမ်ထက်ဝေကိုလည်းမခံဘူးဟုတ်ကြောက်ချင်ရင်းနဲ့ပေါ့ငိုးချုပ်ပြီးဆက်တစ်ခါတလေဆိုရင်ကင်းဆိုင်မှာတို့ကို9နာရီခွဲရဲ့10နာရီခွဲတော့ဆိုရင်ကင်းဆိုင်ထိုင်တယ်လို့ပြောတယ်ကင်းဆိုင်ထိုင်တော့တမီးက10နာရီတော့ဆိုရင်လိုက်ရှာတာပေါ့ကင်းဆိုင်တိုင်းမိမိတက်ပုံတပုံကိုဂျိုးပြီးတော့အဲကင်းဆိုင်တိုင်းကိုတော့မိတာအဲမတွေ့ဘူးဆိုတာတွေကြီးတယ်အဲတော့နောက်ကြတော့လည်းရဲလို့ရပတ်တော့တမီးလည်းလေးရမတင်ကန်နဲ့ဖမ်းသွားမှာဆိုလို့အဲလုံခြုံတဲ့နေရာဆိုပြီးတော့အတင်းကြီးစီအောက်ကကားပေါ်မှာအိတ်ခဲတယ်ပေါ့ဟုတ်ဒီလိုမျိုးဒုက္ခရောက်တော့လဲသမီးမိဘတွေအိမ်မှာဘယ်လိုပြောမလဲပြောလည်းမပြောရဘူးပေါ့နော်အဖေတွေအမေတွေကိုတိခါကြမှာဆိုတိခါကြမှာကိုလည်းစိုးရင်လည်းပြီးတော့အဖေတွေအမေပြောမှာကိုလည်းစိုးရင်တော့မပြောရဘူးအမေသမီးကရေးထားတယ်ဘာဖြစ်လို့ပတ်စက်နဲ့မပြောဘဲနဲ့စာနဲ့ရေးထားတယ်ဆိုတော့သူတို့အမေတွေကသမီးပတ်စက်နဲ့ကိုယ်တိုင်နဲ့ပြောတယ်ဆိုရင်တို့ကသမီးကိုခွေးလို့မှာမဟုတ်ခွေးလို့မှာမဟုတ်တော့တို့ခွေးမလို့ရင်လည်းတို့ထမင်းကြွေးတာမှမဟုတ်တာအဲထမင်းကြွေးတာမဟုတ်ဘူးအပြောပဲခံရမယ်ဆိုပဲခံရမယ်အဲ့ဒါကြောင့်မို့လို့သမီးကစာရေးခဲ့တယ်စာရေးပြီးတော့ကလေးကိုအိမ်ထဲမှာထည့်ခဲ့တယ်အဲ့ထည့်ချင်လို့ထည့်တာမဟုတ်ဘူးသမီးလက်ထဲမှာကလေးရှိနေတော့ဆိုရင်မိုးရွာရွာသမီးလက်ထဲမှာပဲတကယ်အလုံးနဲ့မအေးရပဲနဲ့နေမှာပဲတို့ကအိမ်ရှိတယ်အင်းရှိတော့တို့အင်းထဲမှာလွတ်လပ်လပ်လပ်အိတ်လို့ရတယ်စားလို့ရတယ်အေးသမီးလက်ထဲမှာတော့ဟိုလက်ဖက်ရည်ဆိုင်ထိုက်လိုက်ကားပေါ်လိုက်ချင်းကိတ်ခံပြီးတော့အဲ့လိုမျိုးနေရမှာဆိုလို့အဲသမီးကဆွတ်ပစ်ခဲ့တာလည်းမဟုတ်ဘူးသူ့ဟိုတပတ်လောက်ပေါ့နော်တပတ်ပဲဖြစ်ဖြစ်တလားပဲဖြစ်ဖြစ်အကုန်ကြီးတောင်းခဲ့တာမသိဘူးဒီမနက်မှပဲသိတာ
လိုက်ရှာတယ်ဘသူလိုက်ရှာမှသမီးကမသိဘူးမသိတော့ပထမညတော့သမီးခလေးအတက်ညတော့ရောက်ခမပြောတာပေါ့ချင်းလူမျိုးတွေရလိုက်ရှာတယ်တဲ့ညင်တို့ခရိယာမာတာလူတွေရလိုက်ရှာဟုတ်လားလို့ဘယ်တော့ငါလဲလို့အဲ့ကွယ်ခုနပဲတလွဲပဲတဲ့ခုနပဲပြင်သွားတာတဲ့ဟုတ်လားလို့ပဲသမီးကပြောလိုက်တယ်သမီးကသူတို့ကစကားပြောတယ်ဆိုရင်စကားပြောတာများတော့သိတယ်မလားသမီးကမယုံဘူးဟုတ်လားလို့ပဲမေးလိုက်အဲ့ပြေးလာပြီးတော့ဟိုဒီမနေ့သမီးပြန်လဲပြန်လာရောအင်းဖေကိုလည်းပါသမီးအဖေလာတာကိုတော့သမီးတကယ်မေးရုံဒါခလေးခေါ်ဖို့ပေါ့နော်ဟိုဆိုင်ရှင်မကိုပြောလိုက်တယ်ခလေးရတယ်ငိုနေတယ်လို့ဟိုသူများတွေကပြောကြတယ်လို့အဲပြီးတော့ခလေးကိုတနာပါတယ်ပေါ့သမီးကလည်းသူ့ကိုခေါ်ချင်တာအလုံးလုံးရင်လည်းစိတ်မကြည်ဘူးအညက်အကြီးနဲ့စိတ်မကြည်ဘူးပေါ့နော်ခလေးငိုနေမှာပဲခလေးပိတ်စာနေမှာပဲလို့ဘသူနဲ့နေနေတာหนีพูดอ่ะแล้วไม่เข้ากูลูกตัวเงงๆก็แล้วก็ไปตัวขอพูดอ่ะแล้วไม่เข้ากูลูกตัวยกขึ้นมาเลยแล้วไม่ขอพูดฉิดมาไม่ฉิดตาอูเออเนี่ยไอ้หลงโตมี้อ่ะไอ้หลงโซชิโหว่าไปแล้วตะมี้มันเนี่ยซ้อๆซีๆถั่วไปแล้วตามาเนี่ยถั่วไปแล้วไอ้หลงโขอล่ะแกกูมีบ้านเนี่ยไล่ตัวนี่ทิ้งอยู่มั้ยชื่ออูมาไปแล้วไอ้ลูกก็တော့ตะพี้ๆเนี่ยတော့จุซ่าอย่างหมดเนาะเนี่ยตัวซื้อยังไปลูกชื่อสุอายติมาเลยลูกตะมี้ဟုတ်မှာမရှိတော့အဲ့လိုမျိုးဘယ်လိုပြောမလဲအဲ့လိုမျိုးခံနေရတာပေါ့နော်အမအကုန်ကြီးတောင်းနေတဲ့သမီးမပြန်နိုင်ခဲ့ဘူးအဲ့ဒါတွေကိုလည်းခွင့်လွှတ်ပေးပါလို့ကျေးဇူးအများကြီးတင်ပါတယ်လို့အခုမိဘတွေနဲ့ဆုံခွင့်ပေးလို့လည်းကျေးဇူးအများကြီးတင်ပါတယ်